မြန်မာနိုင်ငံမှာပြည်သူလူထုတိုင်းပြည်သူတိုင်းစစ်ကောင်စီရဲ့အကြမ်းဖက်မှုကိုတုံ့ပြန်ဖို့လက်နက်ကင်ဆောင်နိုင်တဲ့အဆင့်ရောက်နေပြီလားကဲဒါကြီးကိုကျွန်တော်တို့စပြီးတော့ပြောလို့လို့ရတဲ့အနေအထားတစ်ခုစကားလုံးမေးလို့မေးရမယ့်မေးခွန်းတစ်ခုဖြစ်နေပြီပေါ့နော်အဲ့တော့ပြည်သူတိုင်းတရားမဝင်အကြမ်းဖက်စစ်ကောင်စီကိုတုံ့ပြန်ဖို့နော်တရားမဝင်အကြမ်းဖက်စစ်ကောင်စီရဲ့အကြမ်းဖက်မှုကိုတုံ့ပြန်ဖို့လက်နက်ကင်နိုင်တဲ့အဆင့်မြန်မာပြည်မှာရောက်နေပြီလားကဲအဲ့ဒီမိကုန်းကိုကျွန်တော်တို့စဉ်းစားကြည့်အောင်နော်မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီရဲ့အကြမ်းဖက်မှုကိုတုံ့ပြန်ဖို့လက်နက်ကင်နိုင်တဲ့အဆင့်ကိုရောက်နေပြီလားစဉ်းစားကြည့်အောင်နောက်မြန်မာနိုင်ငံမှာနော်မြန်မာနိုင်ငံမှာပြည်သူတိုင်းအကြမ်းဖက်စစ်ကောင်စီရဲ့တုံ့ပြန်မှုကိုလက်တုံ့ပြန်မှုလက်နက်ကင်နိုင်တဲ့အဆင့်ရောက်နေပြီလားအဲ့ဒါကိုကျွန်တော်တို့ခေကျွန်တော်တို့စဉ်းစားကြည့်လိုက်အောင်တကယ်လက်နက်ကင်လာလိမ့်မယ်ပြည်သူတိုင်းရဲ့လက်ထဲမှာလက်နက်ရှိလာလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်ဘာကြောင့်လဲဆိုတော့အခုဒါအမှန်တိုင်းပြောရမယ်ဆိုလို့ရှိရင်တော့ပြည်သူလက်နက်ထုတ်နိုင်တယ်ဘာလဲပြည်သူလူထုလက်နက်ထုတ်နိုင်တဲ့အဆင့်ကိုရောက်ရှိလာပြီပြည်သူလူထုလက်နက်ကိုတကယ်ပဲထုတ်လာနိုင်တဲ့အဆင့်ကိုရောက်ရှိလာပါပြီ။အဲ့ဒါမြန်မာနိုင်ငံရဲ့လက်ရှိအခြေအနေပါ။ဒါတိအောင်ပြောပြတာနော်။ပြည်သူလက်နဲ့ထုတ်လာနိုင်ပြီ။ယုံလား။ကဲမြန်မာပြည်သူပြည်သားလက်နဲ့ထုတ်လာနိုင်တယ်။ယုံလား။ယုံတဲ့သူရှိလား။ကျွန်တော်ကတော့ယုံတယ်။မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအခုလက်နဲ့ထုတ်နိုင်တယ်။ပြီးရင်တဖြည်းဖြည်းတဖြည်းဖြည်းနဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေဘာဖြစ်လာမလဲဒီလားမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအကြမ်းဖက်စစ်ကောင်စီကိုမတရားမှုတွေလက်နက်နဲ့ပြန်တုပ်ပြန်တက်သွားလိမ့်မယ်ဟိုတခုတရက်ကလို့ပေါ့ရက်ွက်တယ်မှာလာအော်ဆဲတာဘာဖြစ်တယ်ညာဖြစ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးမှလာအော်ဆဲတဲ့အမျိုးသမီးဘာဖြစ်သွားလဲချက်ချင်းမဲ့တည်သွားတယ်ဘယ်ကနေပြစ်လိုက်လဲမသိနော်ဘယ်ကနေပြစ်လိုက်လဲမသိရှော့မတွက်နဲ့နော်ရှော့မတွက်နဲ့နော်မြန်မာပြည်သူပြည်သားတွေရှော့မတွက်နဲ့နော်အခုမြန်မာပြည်သူပြည်သားတွေမမိုရီယာဟိုင်းနေပြီဟိုင်း level မြင့်သွားပြီတော်လိုင်းကြီးမှ level မြင့်သွားပြီမြန်မာပြည်သူပြည်သားတိုင်းအကြမ်းဖက်စစ်ကောင်စီကိုတုံ့ပြန်ဖို့လက်နက်ကင်နိုင်တဲ့အဆင့်ရောက်နေပြီလားဆိုရင်လက်နက်ကင်နိုင်တဲ့အဆင့်ရောက်နေပြီအဲ့မဲ့ထုတ်တောင်ထုတ်တက်နေပြီမြန်မာပြည်သူပြည်သားတွေလက်နက်ကိုထုတ်တက်နေပြီနော်လာလောင်လောင်ချာတွေပါလိချနေပြီအခုအဲ့ဒါကိုသိလားကျွန်တော်ကအဲ့ဒါကိုကြည့်ပါမယ်ကျွန်တော်အမေပြည်သူရှော့မတွက်နဲ့အခုကျွန်တော်ပြောချင်တာတခုကပြည်သူလူထုကိုရှော့မတွက်နဲ့ပြည်သူလက်နက်ထုတ်လာနိုင်ပြီအဲ့တော့ပြည်သူတိုင်းအကြမ်းမဆစ်ကောင်စီရဲ့အကြမ်းဖက်မှုကိုတုံ့ပြန်မှုလက်နက်ကင်နိုင်တဲ့အဆင့်ရောက်နေပြီလားဆိုတဲ့မျိုးကိုကိုသုံးသပ်ကြည့်လိုက်ကျွန်တော်ကတော့အကြမ်းမဆစ်ကောင်စီရဲ့အကြမ်းဖက်မှုကိုတုံ့ပြန်မှုပြည်သူတိုင်းလက်နက်ကိုလွဲကူစားနဲ့နောက်ပိုင်းမှာမြန်မာနိုင်ငံမှာရလာလိမ့်မယ်အဲ့ဒါမယုံမရှိဘူးရလာလိမ့်မယ်အခုလဲရအောင်ကိုအားလုံးကစူးစမ်းပြီးတော့မှလက်နဲ့ထောက်လုပ်နေပြီဟာစက္ကစရီဘယ်လိုနေမလဲခင်ဗျားတို့ထိမှာနော်ခင်ဗျားတို့ထိနေမှာလက်နဲ့ထုတ်နေပြီပြည်သူကအခုလက်နဲ့ထုတ်နိုင်တဲ့အဆင့်ရောက်နေပြီလက်နဲ့နဲ့ထုတ်နိုင်နေပြီဆိုခင်ဗျားတို့အကြမ်းဆစ်ကောင်စီအဖွဲ့ကိုနေရာဆုံးတောက်ဆုံးပြင်းပါပဲပေါ်တင်ပြင်းပြင်းမပြင်းတော့အဲပျောက်ကြဆင်းနေတဲ့ဘင်းတုတ်သွားမှာပဲကြိတ်မှာပဲလှော်မှာပဲအဲ့တောင်မှလည်းခမားတို့အကြမ်းဖက်စစ်ကောင်စီမြန်မာနိုင်ငံမှာအကြမ်းဖက်နေတဲ့ဟာတွေကိုတဖြည်းဖြည်းရောကြသွားမယ်ပြည်သူ့ကိုမစော်ကားရဲဖြစ်လာလိမ့်မယ်အဲ့တော့ပြည်သူတိုင်းအကြမ်းဖက်စစ်ကောင်စီရဲ့အကြမ်းဖက်မှုတုံ့ပြန်မှုလက်နက်ကင်နိုင်တဲ့အဆင့်ရောက်နေပြီလားဆိုလို့ရှင်ရောက်နေပြီတကယ်လဲအလုတ်လုံနေပြီတကယ်လဲအကောင်အထည်ဖော်နေပြီတကယ်လဲဗါလဲအကောင့်ထဲပေါ်နေပြီဒါပဲအဲ့တော့အကြမ်းစစ်ကောင်စီအဖွဲ့တွေကတဖြည်းဖြည်းတဖြည်းဖြည်းမြမမြေပေါ်မှာတဖြည်းဖြည်းတဖြည်းဖြည်းကြဆင်းတဲ့အပိုင်းကိုရောက်လာလိမ့်မယ်ရောက်လာလိမ့်မယ်ကျွန်တော်ဒီအကြောင်းပြောလိုက်တဲ့အခါမှာလက်နဲ့ထုတ်လုပ်နိုင်တဲ့နေရာတွေအများကြီးရှိတယ်ရှော့မတွန်းနဲ့ဒရုန်းပုံလုပ်ပြီးပြီးရဲ့ဘယ်နေရာမှာလက်နဲ့ထုတ်ပြီးပြီးဘယ်နေရာမှာလက်နဲ့ထုတ်ပြီးပြီးအများကြီးပဲအဲ့တော့အချမ်းမစစ်ကောင်စီကနားကားဖို့ဒါပြင်အဲကြောင့် ICC ကြွရင်ကြွမကြွရင်ရှိနေတဲ့နေရာမှာကြွမယ်လို့ကျွန်တော်ပြောပြီးသားပေါ့
เนาะอ๋ออาจารย์แม่สิกองสิอะถ้าจ้ะ ICC จั่วจั่วไม่จั่วรู้สิสิเนี่ยเนี่ยมาจั่วมั้ยบ้าจ้องเลยสรุปเมียนมาနိုင်ငံသူเมียนมาနိုင်ငံသားတွေကလက်နက်ထုတ်လုပ်နိုင်တဲ့အဆင့်ကိုရောက်နေပြီလက်နက်ထုတ်လုပ်တတ်တဲ့အဆင့်တွေကိုရောက်နေပြီเนาะမြန်မာပြည်သူပြည်သားတွေကလက်နက်ထုတ်လုပ်နိုင်တဲ့အဆင့်ကိုရောက်သွားပြီအဲ့တော့ production ကိုအောင်မြင်နေပြီ production ကိုလည်းထိထိမိမိလည်းလုံနိုင်ပြီဆိုတော့ခမားတို့အကြမ်းဖက်စစ်ကောင်စီစစ်ကောင်စီအဖွဲ့တွေအဖွဲ့တွေအားလုံးကပြည်သူလူထုရဲ့ထုတ်လုပ်တဲ့လက်နက်အောင်မှာခမားတို့အများကြီးကြဆုံးမယ်အများကြီးကြဆုံးမယ်ဘင်းနေသွားမတွက်နဲ့ခမားတို့အကြမ်းဖက်စစ်ကောင်စီတွေလုံးဝကြဆုံးမယ်ပွဲဒီပွဲရှော့မတွက်နဲ့ခမားတို့ကြမှာခမားတို့ထိမှာခမားတို့နားမှာခမားတို့နားမှာအဲ့တော့ပြည်သူတိုင်းအကြမ်းဖက်စစ်ကောင်စီရဲ့အကြမ်းဖက်မှုကိုတုံ့ပြန်ဖို့လက်နက်ကင်နိုင်တဲ့အဆင့်ရောက်ပြီလားဆိုလို့ရှိရင်လက်နက်ကင်နိုင်တဲ့ပြည်အဆင့်ပြည်သူကရောက်နေပြီအဲ့တော့ခမားတို့အကြမ်းဖက်စစ်ကောင်စီတီအချိန်တိုင်းအချိန်တိုင်းတေဆုံးမှုနှုံးကတော့ပုံမှန်ဖြစ်သွားမှာပဲနောက်ဆုံးတရက်ကိုခင်ဗျားတို့အကြမ်းမဆစ်ကောင်စီတွေဒီအကောင့်90ပဲထားပါတော့နော်အကောင့်90ပဲထားပါတော့12လောက်တနည်းကို600ဆိုတော့ဒီခဏလေးစီမံကိန်းနဲ့ခင်ဗျားတို့ပြင်လိုက်မယ်ခင်ဗျားတို့အများကြီးတိတ်ပါခင်ဗျားတို့အကြမ်းမဆစ်ကောင်စီတွေဘက်ကအများကြီးကြဆုံးပါအဲ့တော့ပြည်သူတိုင်းအကြမ်းမဆစ်ကောင်စီရဲ့အကြမ်းဖက်မှုကိုတုံ့ပြန်ဖို့တုံ့ပြန်မှုဆိုတော့လေတုံ့ပြန်မှုကလည်းလိုအပ်နေတယ်လိုအပ်နေတဲ့အခါကျတော့ကဲနောက်ပိုင်းဆိုလို့ရှိရင်စီးပွားရေးလုပ်နေတဲ့ပြည်သူလူထုရဲ့လက်ထက်မှာလည်းတနက်ရှိမှာပဲနောက်ဆုံးကွင်းရကြောင်းရောင်းတဲ့သူတွေရဲ့လက်ထက်မှာလည်းတနက်ရှိမှာပဲဘာဖြစ်လို့လဲခမရတို့စော်ကားလို့မရအောင်လှုပ်ထားမှာခမရတို့အကြမ်းဖက်စစ်ကောင်စီလာပြီးစော်ကားမော်ကားလှုပ်လို့မရတော့တဲ့အဆင့်မျိုးတို့ပြည်သူကတော့သွားမဲ့အနေအထားမျိုးဖြစ်နိုင်နေပြီနောက်ဆုံးလမ်းပြီးမှရှိနေတဲ့ဟင်းရွက်ကစွန်းရက်တရားစားခမရတို့စော်ကားလို့မရတော့အဲ့ဒီအထီးဖြစ်လာလိမ့်မယ်လို့ကျွန်တော်တော့မျှော်လင့်တယ်။နော်ခမားတို့အကြမ်းမဆစ်ကောင်စီအရင်တော့ပါးတွေနင်းနေပြီပဲဝိုင်းပြီးပြင်းကြတယ်အုံကြတယ်အေးအဲ့လိုမျိုးခစ်ကလှုပ်လို့မရတော့တော့ဘူးလို့ကျွန်တော်ကတော့ထင်တယ်။ပြည်သူကအခုကပါးစပ်နဲ့မပြောတော့ဘူးခမားတို့ကိုတခါတည်းနှုတ်သွားပြီ။အဲ့တော့ပြည်သူတိုင်းကခမားတို့အကြမ်းမဆစ်ကောင်စီအုပ်စုကိုလက်တုံ့ပြန်ဖို့လက်နက်ကင်နေတဲ့အဆင့်ရောက်နေပြီလားဆိုလို့ရှိလက်နဲ့ကိုင်းနိုင်တဲ့အဆင့်ထိရောက်နေပြီလို့ပဲကျွန်တော်ပြောချင်တယ်။အဲ့တော့ကျွန်တော်ကတော့ကိုပြည်သူလူနဲ့ပတ်သက်ပြီးတော့မှအထင်တစ်ချက်မှမသေးဘူး။ပြည်သူလုံးနိုင်တယ်။တကယ်လည်းလုံးတယ်အခု။ပြည်သူအလုံးလုံးလို့ပဲ။ဘာကြောင့်ပြည်သူကဒီလက်နဲ့တွေထုတ်လို့ရတာလဲ။ပြည်သူမှာရွယ်ချက်ရှိတယ်၊ခံယူချက်ရှိတယ်။ခမားတို့အကြမ်းဖက်စစ်ကောင်စီကပြည်သူလူထုကိုအကြမ်းဖက်လွန်းလို့ပြည်သူကလက်နဲ့ထုတ်လို့ပြီးတော့မှလက်နဲ့ကိုင်းလာတာ။ဒါသည်ပြည်သူလူထုရဲ့ဟာအော်ခင်ဗျားတို့အကြမ်းမဆစ်ကောင်စီဘက်ကဘလောက်ပဲလူတွေမွေးထုတ်မွေးထုတ်ခင်ဗျားတို့အကြမ်းမဆစ်ကောင်စီဘက်ကလူတွေအကုန်တိမ်ပါပဲ။ဘာကြောင့်လဲဆိုပြည်သူလူထုကတောက်တောက်ကြည့်။ပြည်သူကဗာလဲတောက်တောက်ကြည့်။ခင်ဗျားတို့အကြမ်းမဆစ်ကောင်စီကိုတောက်တောက်ကြည့်။ခင်ဗျားတို့အကြမ်းမဆစ်ကောင်စီပြေးမလို့ဘူးဒီပွဲက။ပြေးလို့လည်းမရ။ပြည်သူကလက်နက်ကင်နိုင်တဲ့အဆင့်ရောက်သွားပြီ။ကင်နိုင်တဲ့အဆင့်နေမဟုတ်ဗျာထုတ်လုံနိုင်တဲ့အဆင့်ကိုရောက်သွားပြီ။ခင်ဗျားတို့လိုက်မမီတော့ပြည်သူကပါလေလက်နက်ကင်နိုင်တဲ့အဆင့်တင်မဟုတ်တော့ဘူးလက်နက်ထုတ်လုပ်တဲ့အဆင့်ဆိုတော့ကဲဒါကြီးကိုပဲကဲပြည်သူကစက်ရုံနေစောက်လိုက်တော့မယ်ကဲလက်နက်စက်ရုံစောက်မယ်ဆိုလို့ရှင်ခင်ဗျားတို့အကြမ်းမဆစ်ကောင်စီခွေးတွေဝက်တွေနေတိုင်းအများကြီးတည်ကြမှာခင်ဗျားတို့အကြမ်းမဆစ်ကောင်စီရဲ့အပုပ်နဲ့နေတနိုင်ငံလုံးခေါင်းတော့မှာခင်ဗျားတို့အကြမ်းမဆစ်ကောင်စီအောက်မှာအထောက်တိုင်ဖြစ်နေတဲ့ကောင်တွေရဲ့အလောင်းတွေအလောင်းတွေအလောင်းတွေကမြန်မာနိုင်ငံအနှံ့မှာပုတ်ပွတ်နန်းစော်တော့မှာဘာကြောင့်လဲဆိုလို့ရှိရင်ပြည်သူကလက်နက်ထုတ်နိုင်သွားပြီမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကလက်နက်ထုတ်နိုင်သွားပြီမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကလက်နက်ထုတ်မြန်မာနိုင်ငံနေရအနှက်ဒေသအနှက်မှာလက်နက်ထုတ်နိုင်တဲ့အနေထားအဆင့်ဘက်ကိုလည်းသွားနေပြီဆိုတော့ခမားတို့အကြမ်းဖက်စစ်ကောင်စီဘက်ကခွေးတွေဝတ်တွေတိဖို့ပဲရှိတော့တယ်ခမားတို့အကြမ်းဖက်စစ်ကောင်စီဘက်ကလူတွေကကြဆင်းပြီးကြဆင်းပြီးကြဆင်းပြီးနောက်ဆုံးခမားတို့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှလူတွေကအခုအတန်တိတ်လာဒီထက်ပိုတိတ်စီရမယ်ပြည်သူကနောက်ဆုတ်လို့ရှိရင်ခင်ဗျားတို့အကြမ်းမဆစ်ကောင်စီထောက်တိုင်းနေရပြည်သူကတိတ်ဆိုတိတ်ဟိတ်ဆိုဟိတ်ဆိုပဲအဲ့လိုမျိုးအဆင့်အောက်မှာခင်ဗျားတို့အကြမ်းမဆစ်ကောင်စီလူတွေကြာဆင်းစီရမယ်တိတ်ဆိုတိတ်ဟိတ်ဆိုဟိတ်တဲ့ပြည်သူခင်ဗျားတို့မမော်ကြည့်ရတဲ့အဆင့်မျိုးဒီခင်ဗျားတို့ဖြစ်သွားမယ်နော်
ဟုတ်ပြီလားခမားတို့အကြမ်းမစစ်ကောင်စီကမာယာတွေကြောက်ကွင်းတွေအများကြီးများပါတယ်အခုလဲခမားတို့အကြမ်းမစစ်ကောင်စီကနောက်ကွယ်မှာဘာတွေလုပ်နေတယ်လဲဆိုလို့ရှိရင်ရှမ်းပြည်နယ်အရှေ့ပိုင်းမှာခမားတို့ဘိန်းဆိုင်ပြုံမှုတွေနဲ့အတူခမားတို့ထိုးကြွေးထားပြီအခမားတို့အကြမ်းမစစ်ကောင်စီအာဏာသိမ်းတဲ့အချိန်မှာကျွန်တော်တို့ကြီးလိုက်တဲ့အခါမှာရှမ်းပြည်နယ်အရှေ့ပိုင်းမှာဘိန်းဆိုင်ပြုံမှုတွေအများကြီးဖြစ်လာတယ်အဲ့တော့ခမားတို့အကြမ်းမစစ်ကောင်စီကဘိန်းနေများများချက်တော့မယ်ခမားတို့မှာပတ်စံပြည်သူလူထုရှိကငွေစင်းဝင်မှုတွေမရှိတော့ဘူးနိုင်ငံတကာဖြတ်တောက်မှုတွေလာတော့မယ်အဲ့တော့ခမားတို့အကြမ်းမစစ်ကောင်စီဘိန်းဆိုင်ပြုံမှုကလွယ်လို့ဘာမှမလုပ်တတ်တော့ဘူးအခုခမားတို့အကြမ်းမစစ်ကောင်စီတွေရှမ်းပြည်နယ်အရှေ့ပိုင်းမှာပူပေါင်းပြီးခမားတို့ဘိန်းဆိုင်ပြုံနေပြီပြီးမှခမားတို့အဲ့ဒါလေးတွေဟိုးဖြတ်ပြတယ်အမီးရှို့ပြတယ်လာမလုပ်နဲ့တော့တဲ့လားပြီးလို့ရှိရင်ရန်ကုန်မှာကုန်တင်ကိုင်းနေကုန်တင်ကိုင်းနေဟိုဟိုးဘိန်းနေမိပါရဲ့ခမားတို့လာမလုပ်နဲ့တော့ခင်ဗျားတို့အခုကလေးကဘိန်းကြီးစိုက်ပြိုးနေတယ်ဘိန်းကြီးချက်မယ်အဲ့ဒီကနေခင်ဗျားတို့ဖန်နေရှာတော့မယ်ခင်ဗျားတို့အကြမ်းမစစ်ကောင်စီအုပ်စုတွေအဲ့ဒီကနေပြီးတော့ခင်ဗျားတို့ဒီဝင်ငွေအမြောက်များရအောင်ခင်ဗျားတို့ရှာမယ်တောင်းနဲ့ချီတိမ့်နဲ့ချီခင်ဗျားတို့ရှာတော့မယ်အယူကွက်လာမင်းနေတော့ခင်ဗျားတို့အခုစိုက်တာဟာစတီတူကချက်ချင်းတိတယ်ခင်ဗျားတို့ဘယ်နေရာမှာဘိန်းစိုက်နေပြီဘယ်နေရာမှာဘိန်းချက်ဖို့အတွက်ခင်ဗျားတို့ပလန်နေနေချနေပြီဆိုတာညီပြည်သူလူထုကအကုန်လိုက်နေပြီအဲ့တော့ခမားတို့အကြမ်းမစစ်ကောင်စီကနိုင်ငံတကာလမ်းကြောင်းတွေပိတ်တော့မှာကိုလည်းခမားတို့ကကြိုသိနေတဲ့အတွက်ကြောင့်နိုင်ငံတကာပိတ်ဆို့မှုတွေကလည်းလာတော့မှာဆိုတော့ကြိုသိတဲ့အတွက်ကြောင့်ခမားတို့အကြမ်းမစစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဘိန်းဆိုင်ပြုံမှုတွေကိုရှင်းပြနေတဲ့အရှိပိုင်းမှာထိုးကြွေးကြရင်ခမားတို့လှုပ်လာပြီးပြီးတော့ခမားတို့တွေအဲ့ဒီကနေပြီးတော့မှခမားတို့ fan တွေအများကြီးရမယ်ဘိန်းကူတန်ရောင်းဝယ်ကြီးကနေခမားတို့အကြမ်းမစစ်ကောင်စီ fan တွေအများကြီးရမယ်အဲ့လိုမျိုးတွေနဲ့ခမားတို့အခုလာပြီနော်ဟုတ်ပြီလားပြီးလို့ရှိရင်ခမည်းတို့တတ်မှတ်ထားတဲ့အတိုင်းအတာဒီခမည်းတို့ဝင်ငွေရှာပြီးလို့ရှိရင်ရန်ကုန်ဘယ်နေရာမှာတော့ကုန်တင်ကတစည်းတွေ့ပါတယ်။ဘယ်နေရာမှာတော့ကုန်တင်ကတစည်းတွေ့ပါတယ်။မောင်းမဲမောင်းသူကတော့မဲပါတယ်။ပစ္စည်းမဲ့လက်တယ်မဲ့တွေ့ပါတယ်ဆိုပြီးတော့အယူကွက်တွေနေပြီးတော့မှပြည်သူလူထုခမည်းတို့ခြားပြလာတယ်။အဲ့တော့အခုကလေးကခမည်းတို့တွေကဘိန်းဆိုင်ပြုံးမှုတွေကိုစပြောလာပြီ။ Sorry. No, sorry. ပြည်သူမအောင်ပြည်သူမအောင်ခင်ဗျားတို့အကြမ်းမစစ်ကောင်စီလုံမဲ့လက်ွက်တွေဇက်ွက်တွေကိုပြည်သူလူထုအားလုံးကကြိုသိနေပြီခင်ဗျားတို့ကကဘာမှာရှိနေတဲ့ကမတနိုင်ငံလုံးကအားလုံးကနေတော့မှစီးပွားရေးပိတ်ဆို့မှုတွေကိုခင်ဗျားတို့ကိုလှုပ်တော့မှာလीခင်ဗျားတို့အကြမ်းမစစ်ကောင်စီကိုလှုပ်တော့မှာလीအော်ခင်ဗျားတို့ဝင်ငွေရလက်ပတ်စစ်မှုကအခုမိုင်းတဲကလည်းဒီဝါလီပဲခံခံလာတယ်တဖြည်းဖြည်းနဲ့เนาะခင်ဗျားတို့အကြမ်းမစစ်ကောင်စီထောက်တိုင်းစီးပွားရေးကလည်းပြိုလဲလာပြီအဲ့ခင်ဗျားတို့အကြမ်းမစစ်ကောင်စီအခုရှမ်းပြည်နယ်အရှိပိုင်းမှာဘိန်းကြီးစိုက်ပျိုးလာပြီခင်ဗျားတို့ဟဲ့ငါတို့ဘလောက်ပဲဖြစ်ဖြစ်တယ်မမှုဘူးတဲ့ငါတို့တခါဘိန်းကြီးကုံကူးလိုက်လို့ရှင်ငါတို့ရတာပဲကဲခင်ဗျားတို့အကြမ်းမစစ်ကောင်စီတွေလှုပ်လာခင်ဗျားတို့လုံနေတဲ့အကွက်တွေတည်ရနော်ဟိုးတလုံးလုံးကလည်းခင်ဗျားတို့ဘိန်းချက်တဲ့နေရာစခန်းကြီးခင်ဗျားတို့အကြမ်းမစစ်ကောင်စီတွေဒီဇလန်းဖြောက်ထားတဲ့ကိစ္စတွေကျုပ်တို့သိတာပေါ့ခင်ဗျားတို့ဒီမြန်မာနိုင်ငံမှာဘယ်နေရာမှာဘိန်းချက်တယ်ဘယ်နေရာမှာဘိန်းဆိုင်ပြိုးတယ်ဘယ်နေရာမှာဘိန်းဆိုင်တယ်ခင်ဗျားတို့အကြမ်းမစစ်ကောင်စီတော့မသိတာမရှိဘူးခင်ဗျားတို့အကြမ်းမစစ်ကောင်စီအတိဆုံးအဲ့ဒီဘိန်းချက်ပြီးတော့မှဘိန်းဖြန့်ချီရေးနဲ့ပတ်သက်ပြီးတော့မှခင်ဗျားတို့ကူတန်းရောင်းဝယ်မှုတွေအားလုံးလည်းဘယ်နိုင်ငံနေနဲ့ခင်ဗျားတို့တွေဒီလုပ်နေရဆိုတာလဲပြည်သူလူထုအားလုံးကသဘောပေါက်ပါတယ်ကျွန်တော်တို့ထက်တောင်တချို့ပြည်သူလူထုကသိတယ်ခင်ဗျားတို့ဘယ်နေရာနေမှာဘယ်ဟာနေနဲ့လုပ်နေရဆိုတဲ့ဟာတွေလည်းသိနေတာပဲအဲ့တော့ခင်ဗျားတို့အကြမ်းမစစ်ကောင်စီရဲ့ fan တခုကလည်းဘိန်းဆိုင်ပြိုးရေးတွေဘိန်းချက်တဲ့နေရာတွေကလည်းခင်ဗျားတို့အကြမ်းမစစ်ကောင်စီရဲ့စီးပွားရေးတခုလိုဖြစ်နေတာတုတ်တော့တိနေပြီဒါခင်ဗျားတို့ကတမ်းမီကာကွယ်နေရမဟုတ်ဘူးခင်ဗျားတို့ကဘိန်းဆိုင်ပြိုးပုတ်မကောင်းမှုမှတည်းများအကုန်လုပ်တယ်ခင်ဗျားတို့ဘိန်းဆိုင်ပြိုးတဲ့နေရာမှာလည်းခင်ဗျားတို့တွေပါဝင်တယ်ဘိန်းချက်တဲ့နေရာမှာလည်းခင်ဗျားတို့အကြမ်းမစစ်ကောင်စီဘက်ကအတားဝိုင်းတွေပါဝင်တယ်နော်ဘိန်းကုံကူးတဲ့နေရာမှာလည်းခင်ဗျားတို့အကြမ်းမစစ်ကောင်စီပါဝင်တယ်နော်ကျောင်းတက်တွေမှောက်ခိုးလုတဲ့နေရာတွေမှာလည်းခင်ဗျားတို့အကြမ်းမစစ်ကောင်စီပါဝင်တယ်နော်အဲ့တော့ခင်ဗျားတို့အကြမ်းမစစ်ကောင်စီလောက်ပြစ်မှုကြီးကြီးမားမားကျွလွန်ထားတဲ့ဟာကအပြစ်မရှိတဲ့အောင်နေပြနေတာတိတ်ယုံမှုကောင်းတယ်တိတ်ယုံမှုကောင်းတယ်နော်ဗားတယ်လေအမေစုကိုဝေါ်ဂီတော်ဂီနဲ့တဲ့ခင်ဗျားတို့အမှုဆွဲတယ်ခင်ဗျားတို့ဘက်ကနေကျူးလွန်ထားတဲ့ပြစ်မှုတွေအကြီးကြီးတွေကြတော့ခင်ဗျားတို့တွေကမတိကျူးကျွန်လောက်ထားကြတယ်ဟမ်မတိကျူးကျွန်လောက်ထားကြတယ်
အဲ့တော့ပြည်သူလူထုအားလုံးကလည်းမအားပါဘူးခင်ဗျားတို့မြန်မာနိုင်ငံမှာအကြရာအစာချက်ချင်းတည်နေတဲ့ခေတ်ရောက်နေပြီလို့ပြောနေတာအခုရှမ်းပြည်နယ်အရှေ့ပိုင်းမှာဘိန်းဆိုင်ပြိုမှုတွေနဲ့ခင်ဗျားတို့ထိုးချွေးလာပြီပြင်ဘိန်းကြီးချက်ကြတော့မယ်အဲ့နေရာတွေခင်ဗျားတို့အကြမ်းမဆေးကောင်းစီအုပ်စုတွေအကုန်တည်တယ်အမလေးခင်ဗျားတို့အကြမ်းမဆေးကောင်းစီကတချို့ဗုံမှုတွေတောင်မှဘိန်းကူတန်းရောင်းဝယ်အကုန်ပါတဲ့ကောင်တွေတပုံကြီးဘိန်းကူတန်းရောင်းဝယ်တွေတွေလောက်ကြတဲ့ပုံကိုတွေခင်ဗျားတို့အကြမ်းမဆေးကောင်းစီတွေတဲမှာတပုံကြီးလက်ချိုးရည်တွက်လို့တော့မရဘူးအများကြီးရှိမြန်မာနိုင်ငံမှာဘိန်းဆိုင်ခင်းနေနေရာတော့ခင်ဗျားတို့ပဲသိတယ်မြန်မာနိုင်ငံမှာဘယ်နေရာမှာဘိန်းချက်လဲခင်ဗျားတို့အကြမ်းမဆေးကောင်စီအတိဆုံးဘယ်နေရာမှာဘိန်းဆိုင်ခင်းနေရှိတယ်လဲခင်ဗျားတို့အကြမ်းမဆေးကောင်စီတွေအတိဆုံးအဲ့လိုတိုင်းပြည်ဖြတ်မဲ့အလုပ်တွေဆိုလို့ရှိရင်ခင်ဗျားတို့လုပ်တယ်လားမသိဘူးအခုလဲရှမ်းပြည်နယ်အရှိပိုင်းမှာခင်ဗျားတို့အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာပို့ပြီးလုပ်လာတယ်ဘိန်းဆိုင်ခင်းနေနော်ခမလို့လုတ်လာတယ်ပြည်သူတော်တော်ချင်းညာတော့ပြည်သူလူထုကမြန်မာနိုင်ငံတဝန်းလုံးကိုလှက်ပတ်ပြီးကျင်းလှဲ့နေတာပြည်သူအိတ်နေတာမဟုတ်ဘူးနှွေဦးတော်လိုင်းမှာပြည်သူလူထုမအိတ်ဘူးနှွေဦးတော်လိုင်းမှာပြည်သူလူထုရဲ့မျက်လုံးတွေအာယုံတွေအတွေးအာယုံတွေအားလုံးကကချင်းကရားကရင်ချင်းဘာမှမဟုတ်တခါရှင်အကုန်လုံးဖြန့်ကျက်ထားတာအားလုံးကိုဖြန့်ထားပြီးပြည်သူလူထုကအလုလုနေတာအားလုံးကိုဖြန့်ထားပြီးတော့မှပြည်သူလူထုကအလုလုသွားတာခမရတို့အကြမ်းဖက်စစ်ကောင်စီရဲ့တောက်တိုင်တွေကိုတဖြည်းဖြည်းပြည်သူလူထုကအကောလုံးကိုတောင်းစီပတ်စီအကုန်ဖော်လာတာ။ပြင်မတရားတဲ့ငွေတွေရအဲ့ဒီရတဲ့ငွေတွေနဲ့ခမရတို့ KTV တွေဆက်အနှိတ်လုပ်ငန်းတွေထောင်းအဲတိုင်းပြည်ဖျက်ဆီးမဲ့လုပ်ငန်းတို့အတိချတာနော်ခမရတို့အကြမ်းဖက်စစ်ကောင်စီကျွန်းပေါင်ခိုးတွေလုတ်ကြောက်စိမ့်ပေါင်ခိုးတွေလုတ်ကဲကြောက်စိမ့်ပေါင်ခိုးလောကမှာလည်းခမရတို့ကခေါင်းဆောင်နေပြီပဲခမရတို့အကြမ်းဖက်စစ်ကောင်စီကျွန်းပေါင်ခိုးတွေတစ်ပေါင်ခိုးတွေလုပ်ငန်းတွေမှာလည်းခမရတို့အကြမ်းဖက်စစ်ကောင်စီအတန်းဝိုင်းကတော့ပဲနံပါတ်၁ပဲဒီလိုဘိန်းကိစ္စတွေမှာလဲခင်ဗျားတို့အကြမ်းမက်စစ်ကောင်စီအုပ်စုတွေအားလုံးပူပေါင်းနေကောင်နေအားလုံးကနံပါတ်၁ပဲ top ပဲပြည်သူအားလုံးကမတိမနေနဲ့အကုန်တိကြတယ်နော်အခုခင်ဗျားတို့အကြမ်းမက်စစ်ကောင်စီအုပ်စုတွေကလူပါးတွေဝဝဝဝလာတဲ့ကိစ္စတွေအားလုံးကိုပြည်သူလူထုအားလုံးကတိပါတယ်အဲ့တော့စကားစအာနာသိန်းနဲ့နောက်ပိုင်းမှာရှမ်းပြည်အရှေ့ပိုင်းမှာဘိန်းဆိုင်ပြိုမှုတွေအများကြီးရှိအဲ့ဒါသတိထားပါအဲ့ဒါချက်ကတတိထားပါအဲ့တော့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီတွေဘယ်လောက်ထိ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 ဖြစ်နေလဲဆိုတာကျုပ်တို့ကသိနော်ဟုတ်ပြီလားအဲ့တော့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီတွေကအခုလဲနှွေးတော်လိုင်းမှာခင်ဗျားတို့စစ်သားတွေလူမှန်းမသိသူမှန်းမသိကောင်နေခင်ဗျားတို့တွေဘိန်းကျွေးထားတာပဲခင်ဗျားတို့အကြမ်းဖက်စစ်ကောင်စီတွေဘိန်းကျွေးပြီးတော့မှပြည်သူပြန်တက်ခိုင်းထားတဲ့စစ်သားတွေအများကြီးရှိတယ်။မွေးစီကျွေးပြီးတော့မှမွေးစီယာမတွေကျွေးပြီးတော့မှပြည်သူလူထုကိုပြန်တက်ခိုင်းတဲ့စစ်သားတွေအများကြီးရှိပြီ။အများကြီးပဲ။တတ်တိတ်ရှိလို့ရှင်ခင်ဗျားတို့စစ်ခံလိုက်ပါလား။စစ်စစ်စစ်လိုက်လေ။ပြည်သူလူထုကအကြမ်းဖက်နေတဲ့စစ်သားတွေစစ်သားတွေအားလုံးမွေးစီဝအကုန်လုံးတုံးတယ်။တော်တော်များများတုံးတယ်။တုံးတယ်ဗျာ။တုံးဟုတ်တုံးတာ။မတုံးတဲ့သူမရှိဘူး။အဲ့လိုခင်ဗျားတို့ကခင်ဗျားတို့လက်အောက်မှာရှိတဲ့လူတွေကစအကုန်ဖျက်ဆီးထားတယ်။မွေးစည်းဝါတုံးပြီးတော့မှတချို့ရှိတယ်မှာဟိုက KNY ရပဲမိရပဲဖြစ်ဖြစ် KNY ရပဲမိရဖြစ်ဖြစ်လူရုပ်တောင်မပေါက်တော့ဘူး။မွေးစည်းဝါတုံးပြီးတော့မှရှေ့တန်းထွက်ကြတယ်ရုပ်တည်။ဟမ်မွေးစည်းဝါတွေဆွဲပြီးတော့မှရှေ့တန်းထွက်ကြတယ်ရုပ်တည်။ဟမ်ခင်ဗျားတို့မိလို့ရှိရင်ခင်ဗျားတို့ရဲ့ရုပ်တည်ပြန်ကြည့်။မွေးစည်းဝါတွေတုံးပြီးတော့အလွန်ကျွန်ဆွဲနေတဲ့ဟာလေ။အဲ့တော့ခင်ဗျားတို့အကြမ်းမက်စစ်ကောင်စီရဲ့လှုပ်ရက်တွေလှုပ်ရက်တွေလှုပ်ရက်တွေအများကြီးပဲခင်ဗျားတို့တွားလာနေတဲ့လမ်းကြောင်းတွေလမ်းကြောင်းတွေလမ်းကြောင်းတွေမှာမွေးစီဝါအငြင်းနဲ့ပါတယ်ခင်ဗျားတို့အကြမ်းမက်စစ်ကောင်စီတွားတဲ့လမ်းကြောင်းတွေလမ်းကြောင်းတွေတိုင်းမှာမွေးစီဝါအငြင်းနဲ့ပါတယ်အဲ့ဒီတော့ဥပရိယာဘက်မှာလဲအဲ့ဒီတော့ဥပရိယာဘယ်နှားရောက်နေတယ်လဲအဲ့ဒါကြောင့်ခင်ဗျားတို့အကြမ်းမက်စစ်ကောင်စီအဖွဲ့တွေအားလုံးကလူစိတ်ကိုမရှိတော့မွေးစည်းဝါနဲ့ခင်ဗျားတို့လက်အောင်ငယ်သားတွေကိုခင်ဗျားတို့ထိန်းချုပ်ထားတဲ့ခါကျတော့ဒီမွေးစည်းရဘယ်သူရှိမှရတယ်ဆိုတာသိတယ်နော်ဘယ်သူရှိမှဝယ်လိုက်အဲဒီစေးတွေရှိတယ်ဆိုတာခင်ဗျားတို့လက်အောင်ခံစစ်သားတွေအကုန်သိတယ်ခင်ဗျားတို့အကြမ်းစစ်ကောင်စီကအစစ်စေးမခံရဘူးအဲ့ဒီကိစ္စတွေသိလားအစစ်စေးမခံရဘူးနော်ကိုယ်တိုင်ကြတော့
母爷抬杠上骗你的，比美术看下路啊，傲胆家家呢，这样说他的孩子，得下不高呢，得下不高呢。而且看下路母爷是话说比较低，阿那等他的给啥人来洗的嘞？那不那结果没标签价低啊，低也多啊，低比大，看下路是大的，母爷是的说的。虽然帮你的人家就是谁虽然帮你的人家就是谁让教你的教你的人家就是看到了这么是公司的是大的把老弟我这里而老师看到了这么是公司的嘛是母亲的教你阿龙的这么是公司的母亲的大他们没有教你母亲的大教你的这么是公司的没有母亲的大他们要带不要带要带了要你了身上去了，哎呦那样了，多带开呢，别哎哎呦那样对了没哩？大地西路线没路，哎是哪里阿罗？谁是看眼了？谁是看眼了？哎，西人多来告你阿龙，谁是看眼了？哎，是哪里阿龙？谁是看眼了？谁是看眼了？没看眼有多少？那保定叫哪里？哎呦，比如来说讲是，江畔某个周边某两家人呢，生来小内比，你妈那个嘛，老妈呗，偏妈呗。老实说，先比如比大的，今年偷得来呢，比如比大的，今年锣鼓山将那罗回来呢，生了要来了嘛。哎，这嘛呗，回家嘛呗，过年嘛比如比大偷得来呢，回家嘛呗。看马路，江畔说讲是的，那些小班、老班、家里哦、市里哦、老弟哦、狗里哦，共半亩啦，见啦，啊，共半嘛，看马路。比如来人来偷奶奶，比如来烧奶奶，比如啊龙啊个，阿张看到路阿张么是讲是 ，ICC 么多阿呗呢你来抓嘛呗 ，ICC 多人来抓嘛呗，看到路阿张么是讲是抓，你别嘛嘞，乱来没事不？个把是嘛嘞，乱来没事不？看到路阿张么是讲是小麻木不什么，你讲话长辈过个龙辈数了嘛，他那边，长辈他那边看到路阿张么是讲是。比如说地段里地段里地幅里的地价大嘞不如嘛有看到了这么是公司的我下不了比如说阿老提破奶奶比如说阿老提地奶奶比如说也不要阿别看到了阿对那样给啥的是干净样的阿提地奶奶是吧看到了没下家伙看到了没下家伙没下家伙下家伙没下家伙เราขณะเราอาจารย์มาสกังสิริเนี่ยเราสู้นิวินเจียยาวนิบีเนาะนิวินเจียเลยยาวนิบีเราปีดูแลอาจารย์มาสกังสิริอาจารย์พมุตงยามุลเล่นในการเนี่ยเส้นยาวนิบีล่าสุดเลยเส้นยาวนิบีลูกเอจันทร์เราเปลี่ยวแล้วไม่กุนลิมีจับปะทำไม่เส้นขอบีไม่กุนลิมยาวนิบียาวนิบีอยู่ในมะก้าวหน้าไปมาพาริพิลามเลยสุดเลยเส้นอาจารย์มาสกังสิริเนี่ยปัตตาบีเปลี่ยนเลยบีตงเปลี่ยนเนี่ยเส้นเนี่ยนิยานัยนิยานัยลูกมาปูบีดอมาดีทัดที่ถ้าทำมาแล้วตัวอะไรขมยารู้อาจารย์มาสิกองสิโอสุริติรู้ว่ามันเช่าเสียช้าเสียช้าตัดดิฉันโอชูยมุริตัดลงไรจ้าก็รู้ว่าเปล่ามาเลยเนาะก็รู้ว่าเปล่ามาเลยน้องสู้ติญญากงนี่ติญญากงนี่มาขมยารู้อาจารย์มาสิกองสิลองนี่ไปตั้งสิ่งนี้เลยเนาะปีดูรู้ว่าไอ้เชียงก็เขยจัดเตะเรื่องพวกนี้กูพิจารณาไปตัวไปไอ้เชียงเลยขมยารู้อาจารย์มาสิกองสิน่าบ้าไปตัดตัวสิกองน่าไปอาจารย์มันปีดูลูดูกันปีดูอาหูอดีกาเชโกปีออกมาอยู่ในตัวเองอะคือพันธุ์ในส่วนสิ่งที่คิดเป็นยาตัดลุงเรียกกูวันที่ถึงแล้วนะจีดีอาเซียนไม่นิยมตีนจ้าบีลาสโลปอลานี่จ้าบีเลยอะคือสปีอาบอกเลยกีโวไฟดานี่จ้าดีจังบอกนี่จ้าบีกีโวไฟดานลงนี่เลยปกุลี่จ้าดีจังบอกล่ะจ้าบีจบด้วยเลยท้าวอายาวันดาระน้าสโลชินปีดูเลยเทมาปีสตูรีส่วนเรื่องกูร้องล่ะรึมาขณะรู้จ่อจ่อวุฒาเปลี่ยนนะขณะรู้อาจารย์มาสิกองสิริดีทั่วเป่ามีชีวิตขณะรู้อาจารย์มาสิกองสิริอัตวันนิยานัยนิยานัยงาตีลังอีกเลยขณะรู้อาจารย์มาสิกองสิริดีมันน่ะโมลินามาเรามาเจ้าหนี้เลยคิดจิ๋วยาวตัวนี้ไหมเตี้ยขณะรู้อาจารย์มาสิกองสิริจ่อหนี้สี่หนี้เลยคิดจิ๋วยาวตัวนี้ไหมอาจารย์เนี่ยสอบที่ดูดูว่าแล้วน่ะทุ่งไหนตัวพี่เต็นันปีไหนเนี่ยเต็นันเราเชียงยานีรีบบอกเนาะเต็นันดาวเจ้าเชียงยานีบีแต่นั่นเราหน้าบ้านจ้าลูกศิษย์เนาะจันทร์เราเทมาเลยดีกว่า PDF เดียวพารู้อารมณ์ว่าแต่แก
အားလုံးပေါင်းစည်းသွားပြီဆိုလို့ရှိရင်ကမ္ဘာအဲတကယ်အင်အားကြီးနိုင်ငံတွေနဲ့စီးရေလှုပ်ရှားမှုတွေအဲ့ဒါတွေပို့ပြီးတော့လှုပ်လာနိုင်မဲ့အနေအထားတွေအခွင့်အလမ်းတွေအများကြီးရှိပါသေးတယ်เนาะအဲ့ဒါတွေဖြစ်လာဖို့အတွက်လည်းဖြစ်လာမှာပဲเนาะအကြမ်းမဲ့စစ်ကောင်စီကအခုဒီအချိန်မှာ0ပဲသူတို့အချောင်ပိတ်ရလိုက်ပြီဖြစ်တဲ့အတွက်ကြောင့်ကျောင်းသတိထားပါအကြမ်းမဲ့စစ်ကောင်စီဒီအချိန်မှာသူအသေးချော့လိမ့်မယ်လောကသူ့ရဲ့ချော့ကွက်တွေထဲမှာကျွန်တော်တို့ပြည်သူလူထုကမဝင်သွားမိဖို့အတွက်ကိုသတိထားပါပြည်သူကဒီအချိန်မှာပြည်သူအားကိုစက်ယုံပါပြင်ပြည်သူကရွေးချယ်ရမယ့်လမ်းကြောင်းကကမ္ဘာအင်အားကြီးနိုင်ငံနဲ့เนาะကမ္ဘာတမာတမတ်ရှိတဲ့အင်အားကြီးနိုင်ငံဒီမိုကရက်တစ်တွေနဲ့ကျွန်တော်တို့လက်တွဲဖို့တော့အရေးကြီးပါတယ်အဲ့လိုလက်တွဲလိုက်လို့ရှိရင်ကမ္ဘာရေးရမှာလဲအကြမ်းဆစ်ကောင်စီခေါင်းမထောင်နိုင်တော့ဘူးနောက်ပြမမြန်မာပြည်ထဲမှာလဲအဲ့လိုမျိုးတကယ်တီထွင်ကြံစားနိုင်တဲ့စစ်လက်နက်ထောက်လုပ်နိုင်တဲ့အဖွဲ့တွေရှိရယ်အဖွဲ့တွေကိုကျွန်တော်တို့အများကြီး supporting ပေးပါအဓိက production ဘက်ကို supporting အများကြီးပေးပါproduction นี่ก็อําจีปิดูลูลูโกไรละนัดทุบลงนานในเสร็จยงจีนี่ขึ้นมาพี่สรุปชื่อเยอาจารย์มาสึกกองสิญมะมีบอมาลงว่ากูค้องท่องเยกูนาวซงปิดู50เนี่ย4ตันชื่อพี่สรุปชื่อตัน20รอบเนี่ยละแท้มาละนัดไปไล่โกไรทุบแต่ละนัดดิตัน20รอบแท้อุตาแท้ไปไล่อาจารย์มาสึกกองสิจ้อช่างว่าเลยอาจารย์มาสึกกองสิจ้อช่างว่าเลยเนาะไอ้ดิอเส้นမျိုးตั้วยามเออแล้วပြည်သူတိုင်းပြည်သူတိုင်းရဲ့လက်ထဲမှာလက်နက်ကကိုင်နိုင်ပြီလားဆိုလို့ရှိရင်ကိုင်နိုင်နေပြီကိုင်နိုင်နေပြီဒါပေမဲ့ကျွန်တော်တို့ထုတ်လို့မှုပိုင်းဆိုင်ရာတွေမှာအများကြီးကျွန်တော်တို့ supporting ပေးဖို့လိုအပ်ပါတယ်အားကြောင့်အခုမြန်မာနိုင်ငံမှာလက်နက်ထုတ်လို့နိုင်နေရဲဆိုတဲ့အတန်တွေကြားနေရတယ်အဲ့ဒီအတန်တွေကြားနေရတဲ့အရာကိုပြည်သူလူထုအကုန်လုံးကဝိုင်းပြီးတော့မှအုံပြီးတော့မှဝိုင်းပြီးတော့မှလက်နက်ထုတ်လို့နိုင်တဲ့နေရာကိုဝိုင်းပြီးချင်းမြင်ပါဝိုင်းပြီးတော့မှကျွန်တော်တို့ဝင်ရပါအဲ့ဒါအရေးကြီးတာ production ကအရေးကြီးတာ production ကသူကဟိုကခိုင်မာသွားပြီလုံးဝလဲပတ်သွားပြီเนาะအဲ့တော့ production ကခိုင်မာသွားပြီလဲပတ်သွားပြီတရက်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 ကိုအာကျွန်တော်တို့တောက်လျှောက်ကျွန်တော်တို့လက်နက်တွေထုတ်လာနိုင်ပြီเนาะအဲထုတ်လာနိုင်ပြီဆိုလို့ရှိရင်အကြမ်းစစ်ကောင်စီရဲ့အကြမ်းဖက်မှုတွေအတန်တရားလည်းပျောက်လာနိုင်မယ်။ဘာကြောင့်လဲဆိုပြည်သူလူထုရဲ့လက်ထဲမှာတနက်တွေတနက်တွေရှိလာမယ်။အကြမ်းစစ်ကောင်စီရဲ့တောက်တိုင်တွေကနေရာဆုံးတောက်ဆုံးမှာဂျိုမကြွရဲတော့ဘူး။ခေါင်းမထောင်ရဲတော့ဘူး။အဲ့လိုမျိုးအဆင့်တီးကိုရောက်လာနိုင်မယ်။အခုတောင်ရောက်နေပါပြီ။နော်ဟိုအမျိုးသမီးကိုပဲခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကြည့်ရက်ွက်တဲမှာဆွာချက်ဆွာချက်လာအောင်နေတာဖောင်းထိုင်းဆိုတော့ကာယံလိုက်တာပျောက်သွားအဲ့အမျိုးသမီးအတိစဲတာနော်ဘာဖြစ်လဲညာဖြစ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ဘာဖြစ်တယ်ညာဖောင်းထိုင်းဆိုတော့မှတခါလေးချပလိုက်တာပျောက်သွားတာအဲ့အမျိုးသမီးအတန်အောင်လွင့်သွားတာဒါအတိနမိတ်ပဲဒါအတိနမိတ်ပြတာနမိတ်ပြတာနောက်ပိုင်းခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအာဏာတန်နဲ့ပြည်သူလူထုကြားထဲမှာအတန်တစ်ချက်မှလာမကြားချင်းခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရဲ့အာဏာတန်ကြားပြီဆိုရင်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကောင်းနေကမ်းမှုသားပြင်တာကိုအာဏာတန်လေးနဲ့ဝင်အာဏာတန်ကြားတဲ့နေရာတွေအလုံးက3ပေ6ပေပဲဖြစ်နေရမယ်နော်ပြည်သူလူထုကိုအာဏာနဲ့လာခိုင်းတဲ့ကောင်းနေပြည်သူလူထုကိုအကြောတဲ့ကောင်းနေအလုံးက3ပေ6ပေပဲဖြစ်နေလိမ့်ကြမယ်နော်ပြည်သူလူထုကိုပြန်ပြီးစော်ကားတဲ့ပုံစံတွေအလုံးက3ပေ6ပေပဲဖြစ်ကြလိမ့်မယ်နော်ဟုတ်ပြီလားတကယ်လားဟင်ဆိုလို့ရှိရင်တကယ်ဖြစ်နေတာပေါ့တကယ်ဖြစ်နေလို့ပဲခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေတရက်တရက်ပေးနေတာလေအယောက်30ကျော်40ကျော်လောက်ပေးနေတာခင်ဗျားတို့မမြင်ဘူးလားတရက်တရက်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအုပ်စုတွေကြွကြွနေတာခင်ဗျားတို့မမြင်ဘူးလားမျက်လုံးတွေကန်းနေကြတာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတည်ဆင်းနေစိတ်ဝင်စားအောင်လားအခုလည်းခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဒေါက်တာရံကောင်တွေတချို့အသက်မထွက်ရကြဘူးဘာကြောင့်လဲဆိုတော့စစ်တင်အင်အားမရှိတော့စစ်တင်အင်အားမရှိတဲ့အခါကျတော့ခင်ဗျားတို့ခေါ်တော့မယ်လीကဲဒီချိန်မှာဟိုကောင်နေဘယ်ရလဲမိုက်ကယ်တို့ဘာတို့เนาะခန်းနဲ့ကြုံမယ်ဆိုတော့ကောင်နေเนาะခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရဲ့ဒေါက်တိုင်နေဟာလားဘူးလက်နာဆွေတို့ဘယ်ရောက်ကုန်ပြီလဲဟင်ဒီချိန်မှာပြတုံးနေဗျာဒီပုံကူတွေကိုရှီတန်းနေထွက်ခိုင်းတော့လीเนาะမိုက်ကယ်မိုးအကြုံမြင့်တို့ဘာတို့ညာတို့ဘယ်ရောက်ကုန်ပြီလဲအတန်တိတ်နေရပဲအတန်နေမထွက်တော့တိတ်နေရဘယ်ရောက်ကုန်ပြီလဲဒီပုံကူတွေထွက်ကြစမ်းပါတတိရှိရှိထွက်ကြစမ်းပါဟင်အဘအတွက်တတိရှိကြရဲဆိုအဘအတွက်ဘာဖြစ်တယ်ညာဖြစ်တယ်ဆိုကဲအခုဘယ်ရောက်နေကြပြီလဲဒီပုံကိုလေဒီအဖွဲစီလေဟမ်ဘယ်ရောက်ကုန်ပြီလဲခင်ဗျားတို့ဒီကဘင်းခံရမှာပဲလှော်ခံရမှာပဲကြိတ်ခံရမှာပဲဟုတ်ပြီလားအဲ့တော့ကျွန်တော်ကဒီအချိန်မှာပြည်သူလူထုလက်နက်ထုတ်နိုင်နေတဲ့နေရာတွေအားလုံးကိုဝိုင်းဝန်းပြီးတော့မှ supporting ပေးပါဝိုင်းဝန်းပြီးတော့မှချင်းမြစ်မှာဝိုင်းဝန်းပြီးတော့မှဝင်းရမှာဒါအရန်အရေးကြီးပါအဲ့ဒီမှာကျွန်တော်လက်နက်တွေများများထုတ်လာနိုင်လို့ရှိရင်
ไอ้ที่เนี่ยที่มาแล้วเนี่ยมาทุลันเลยลูกศิษย์อาจารย์มาสิกองสี่เอ๊ะอาจารย์พัฒน์มุอาจารย์พัฒน์มุดีกันเลยเนี่ยมาในกันยี่ปุ่มาอาทิตย์ตายอยู่ปูจะมาเจ้าจ่าตัวเลยไหมอะคุณสโลชินเนี่ยมาลุงเอเรียบลาวที่เรามาเอาเนื้อมุสันอาร์ดปูยาเลยสโลชินโดรนเนี่ยแต่สิ่งใดข้างในเนี่ย UVA บ่งอันยาวอันยาวกูจันทร์ PSP ที่จะเอาเนื้อส่วนเนี่ยทุลุไหนตัวบ่าวีไอ้เราโดรนเนี่ยแต่สิ่งที่เรามาวิ่งกันในปุ่มาใต้ข้างในเนี่ยUVA ဘုံအမြောက်များထုတ်လို့နေပါပြီ CDN စစ်သားတွေနဲ့အဓိကဖွဲ့စည်းထားတဲ့ People Soldier Protection Team เนาะအဲ့တော့ People Soldier Protection Team ကိုကျွန်တော်တို့အများကြီး supporting ပေးပါเนาะဒီကနေ့ဇန်နဝါရီလ9ရက်နေ့မှာတို့အောင်မြင်စွာထုတ်လို့နိုင်ပါပြီအဲ့တော့ PSPD အနေနဲ့သက်ဆိုင်ရာဒေတာကာကွယ်ရေးတပ်ဖွဲ့ LDF PDF တွေနဲ့ပူးပေါင်းဆောင်ရွက်နေတာဖြစ်ပါတယ်ထုတ်လို့ခဲ့တဲ့ခရင်လက်နက်တွေကို LDF နဲ့ PDF တွေနဲ့မြေအောက်ပျောက်ကြားတပ်ဖွဲ့တွေကိုကျွန်တော်တို့အောင်မြင်စွာနဲ့ထောက်ပံ့ပေးတော့မှာဖြစ်ပါတယ်အဲ့တော့ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီမြို့ပေါ်မှာလည်းအများကြီးတည်လာမယ်ရွာတွေမှာလည်းတည်မယ်လမ်းတွေမှာလည်းတည်မယ်မြန်မာနိုင်ငံတိုင်းနိုင်ငံလုံးမှာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအောက်ကစစ်သားတွေအားလုံးပုတ်စော်ပြီးအများကြီးနံတော့မဲ့အချိန်ကာလရောက်နေပြီဒါအပြင်စကိုင်းမန္တလေးတိုင်းအပါဝင်နေမြေအထူးကဒေသခံကာကွယ်ရေးတပ်ဖွဲ့တွေ PDF တွေနဲ့မြေအောက်ပျောက်ကြားအဖွဲ့တွေအတွက်ရှစ်ထွက်မိုင်းတွေကားမိုင်းနဲ့ဗရိဒါမိုင်းတွေကိုလှန်လှပပနဲ့ထပ်ပြီးတော့မှထုတ်လုပ်ထားနိုင်ပါတယ်အဲ့တော့ PSPD ရဲ့စစ်လက်နက်ခရင်ထုံးမလုပ်မှုတွေကို CDM ဗိုလ်ကြီးညီတူတာကတာဝန်ယူဆောင်ရွက်နေတာလို့လည်းသိရပါတယ်။ PSPDF ကထုတ်ပြန်ထားပါတယ်။အဲ့တော့ကျွန်တော်ဗိုလ်ကြီးညီတူတာတို့เนาะဒီ CDM လုပ်နေတဲ့ဒီပြည်ပဆိုးကြအဖွဲ့ကိုเนาะကျွန်တော်တို့အများကြီးအမြန်ဆုံးဝင်ရကြပါလက်နက်တွေထုတ်လုပ်နေပါပြီ။အဲ့တော့ DI ကြီးတွေကနောက်ဆုံးစက်ယုံကြီးတွေဖြစ်လာဖို့เนาะစက်ယုံကြီးတွေအင်အားကြီးတွေအကြီးကြီးတွေဖြစ်လာဖို့အဲ့တော့တတိုင်းပြည်လုံးအင်တိုင်းအားတိုင်းနဲ့အမြဲဆုံးဝင်ရမှာဘယ်ဟာလေးကအဓိကကြတယ်ဘယ်ဟာလေးကအဓိကကြတယ်ဆိုတော့မြ мян လေးကျွန်တော်တို့ကဝင်ရပြီးတော့ကျွန်တော်တို့လောက်ပါเนาะမြ мян လေးနဲ့လောက်ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အများကြီးကလင်းလင်းမြ мян နဲ့အောင်မြင်လာမှာဖြစ်ပါတယ်ခင်ဗျာဟုတ်ပြီလားအဲ့တော့ຫນွေဥတော်နိုင်မှာတာဝန်တွေကအတီးတီးလို့ဖြစ်နေတယ်ဘယ်သူမှမခိုင်းကြဘူးနောက်တချို့ကထောက်ပံ့ရေး PDF တွေကိုထောက်ပံ့ရေးဘက်မှာအများကြီးတာဝန်ယူကြတယ်အဲ့တချို့ကကြတော့ဒီ production ဘက်မှာတာဝန်ယူကြတယ်အာတချို့ကဘတ်ပေါင်းစုံတာဝန်ယူကြတယ်အဲနေတိမြန်မာကတော့ solar နဲ့နေတိမြန်မာနဲ့ခွဲခြားလို့မရအောင်အဲ့တော့ solar ကျတော့ပြည်သူဘက်ကိုသွားတယ်နော်အဲ့တော့နေတိမြန်မာနဲ့ solar နဲ့ကခွဲခြားလို့မရအောင်နော်အဲ့တော့ solar ကလည်းအရန်လိုအပ်တယ်အဲ့တော့ solar ဒီလည်းနေတိမြန်မာနဲ့ပြည်သူဘက်ကိုသွားနေတယ်ဟုတ်ပြီလားအဲ့တော့ຫນွေဥတော်နိုင်ရေးမှာကပြောရမယ်ဆိုလို့ရှိရင် down seat pass seat ပေါ့နော်အကုန်လုံးကတာဝန်ယူမှုတာဝန်ခံမှုတွေဖြစ်လာကြတယ်နောက်ပြတ်မှကျွန်တော်တို့တွေကဒီအကြမ်းမဲ့စစ်ကောင်စီရဲ့အကြမ်းဖက်မှုတွေကိုဝိုင်းဝန်းပြီးတော့မှကျွန်တော်တို့ရရင်ရတယ်လို့ပေါ့နော်ကျွန်တော်တို့တွန်းလှန်လာနိုင်ကြတာကိုတွေ့တယ်အင်အားတောက်တင်းလာကြတယ်ဟုတ်ပြီလားအခုဆိုလို့ရှိရင် drone နဲ့တိုက်တယ်ဆိုတော့ဒီအကြမ်းမဲ့စစ်ကောင်စီတွေဒီမြန်မာပြည်အနှက်မှာနေရာဆုံးအနှက်မှာတိုင်းနိုင်ငံပြည်အနှက်မှာဘလောက်ထိပုတ်ဆော်နှံလာမလဲသူတို့အလောင်းနေနော်ဘလောက်ထိနန်းဆော်လာမလဲဆိုတော့စဉ်းစားကြည့်ပြီးတော့နော်အဲ့တော့ဒီအချိန်မှာပေါ့နော်ဘာပဲဖြစ်ဖြစ်အားလုံးကတရောင်းတနေရာနဲ့အားလုံးကစူပေါင်းပြီးတော့မှပါဝင်နေကြတာဖြစ်တဲ့အတွက်ကြောင့်အားလုံးကကျေးဇူးရှင်တွေပဲဖြစ်ပါတယ်နော်အားလုံးကဆက်ပြီးတော့မှညီညွတ်ပါပြည်သူကမယိုင်သွားနဲ့ပြည်သူရဲ့အားပေါ်မှာအများကြီးရင်းနှီးမြှုပ်နှံမှာပြည်သူလူထုပေါ်မှာယုံကြည်မှုကိုပို့ပြီးထားပါအဲ့ဒါဆိုလို့ရှိရင်ဟိုဟာဖြစ်ပါလိမ့်မယ်နော်โอเคโอเคကျေးဇူးတင်ပါတယ်ခင်ဗျာအဲ့တော့အဲဒါကဒီပိုင်းပေါ့နော်အခုဒါဒီဒီပိုင်းကိုဒီမှာရပ်ပါမယ်ပြီးလို့ရှိရင်ကျွန်တော်မြန်မာစံတော်ချင်း9နိုင်လောက်ကြာလို့ရှိရင်ကျွန်တော်တို့မြန်မာပြည်အနှံ့သတင်းတွေကို speed up လုပ်ပေးမယ်နော်ဒါကတော့ကျွန်တော်ဒီမှာလေးဒီပိုင်းကိုဖြတ်လိုက်ပါမယ်အဲ့တော့ဒီ live ကိုဒီမှာခဏလေးရပ်လိုက်မယ်နော်